Automotive online training ma juzo like bare. Make sure you go review file ma budura fi mya we pi china ga ro Pro ka ye engine ma tat sin tha de siat pai ni chiu ne patat pi do make sure you go budura fi mya we pi china phit bare. Pramao song ani ne nameplate ko phat ji ya aw. Da ga ro NCP 50 so de frame number phit bare. Engine ga ro 2NZ-FE so de engine phit pi do CC ani ne ga ro 1298cc phit de atwat 1.3 phit bare. Gearbox မျိုးစားကတော့ U441E ဆိုတဲ့ gearbox ဖြစ်တဲ့အတွက်ဒါကတော့ရှေ့ရက်ကားပဲဖြစ်ပါတယ်။ C အနေနဲ့ဆိုလို့ရှိရင်တော့ဒါ ADF ကိုထည့်သွင်းအသုံးပြုရမယ် gearbox အမျိုးအစားဖြစ်ပါတယ်။ဒါကတော့ engine ကိုအပေါ်ကနေပြီးတော့ဒီတိုက်ပစ်ဖုံးကိုခွာထားတယ်ပြီးတော့ဒါက chain တွေလည်းဒါဖြုတ်ထားတဲ့အနေအထားဖြစ်ပါတယ်။ဒါဆိုလို့ရှိရင်ဒီမှာသူ့ရဲ့အစိပ်ပိုင်းတွေအနေနဲ့ပေါ့နော်ဘာပါမလဲဆိုတော့ဒါကတော့ camshaft position sensor ဖြစ်ပါတယ်ဒီနေရာမှာဆိုလို့ရှိရင်တော့ဒါ inlet camshaft ကိုတက်ဆင်ထားမှာဖြစ်တယ်ဒါက camshaft position sensor ဖြစ်တယ်သူ့ရဲ့အောက်မှာဆိုလို့ရှိရင်တော့ဒီမှာ socket ခေါင်းအဖြူလေးနဲ့ပေါ့နော်ဖြူလေးနဲ့ဒါဆိုလို့ရှိရင်တော့ဒါ water tank လို့ခေါ်တဲ့ water temperature sensor ဖြစ်ပါတယ် water temperature sensor ကတော့နှာငုံနဲ့ဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်သူက NOx sensor ပါမယ်ပေါ့နော် NOx sensor ဆိုရင်တော့သူကဒီနေရာလေးမှာတက်ဆင်ထားတာဖြစ်ပါတယ်တက်ဆင်ထားပြီးတော့နည်းနည်း model ကအမြင့်ပိုင်းဖြစ်တဲ့အတွက် NOx sensor မှာဆိုရင်တော့ဝါယာက2ပင်နဲ့လာတယ်ပေါ့နော်။ NOx sensor ကောင်းမကောင်းကိုတိုင်းတာစစ်ဆေးခြင်းနဲ့ဆိုရင် sensor ဘက်ချမ်းကိုတိုင်းတာမယ်ဆိုရင်တော့အုံးအနေနဲ့ကတော့120ကီလိုအုံးကနေပြီးတော့280ကီလိုအုံးကြားရှိမှာဖြစ်ပါတယ်။ဒါကတော့ engine wire မီးကောင်းဖြစ်တယ်ပေါ့နော်။ဒါကတော့ဒါ engine wire မီးကောင်းကတော့2ပင်နဲ့ပဲလာတာဖြစ်ပါတယ်။ဒီနေရာကဆိုလို့ရှိရင်တော့ဒါက thermostat တက်ဆင်ထားတဲ့နေရာဖြစ်ပါတယ်။အဲ့တော့ရင်ငုတ်ကတော့ဒါကျိုးသွားတာပေါ့နော်။ဒါက thermostat တက်ဆင်ထားပြီးတော့ဒီနေရာမှာကတော့ water pump ရှိမှာဖြစ်ပါတယ်။ဒါရေလေအုံးပေါ့နော်။ရေလေအုံးကဒီနေရာမှာရှိမှာဖြစ်ပါတယ်။ဒါကတော့သူ့ရဲ့ compressor ပါဒါကတော့ gearbox ပေါ့နော် gearbox မှာဆိုရင်ဒါက lower sensor လို့ခေါ်တဲ့ဒီ gear ရဲ့ position sensor ဖြစ်ပါတယ် gear position sensor မှာတော့အားလုံးပေါင်းကျိုးအနေနဲ့ဆိုလို့ရှိရင်တော့ဒီမှာ6ပင်တွေ့ရမှာဖြစ်ပါတယ် gear ထိုးတဲ့ပုံမူတည်ပြီးတော့ PRND ပေါ့နော်အဲ့ဒီပုံမူတည်ပြီးတော့သူ့ရဲ့ position ကိုပြပေးတာဖြစ်ပါတယ်နောက်ထပ်ဒီမြင်နေရတဲ့ connector ပေါ့နော်ဒီ connector ဆိုလို့ရှိရင်တော့ဒါက bar body solenoid တွေဖြစ်ပါတယ်bar body solenoid ပေါ့နော် gearbox ရဲ့အတွင်းထဲမှာရှိနေတဲ့bar body ရဲ့ဒီ solenoid တွေကို ECU နဲ့ချိတ်ဆက်ထားတဲ့ပင်ဖြစ်ပါတယ်ဒါကတော့ grind sensor ပေါ့နော်ဒါ grind sensor ကတော့ဒါ socket ဖြုတ်နေတဲ့ဒီပေါ့နော်အောက်ကနေပြီးတော့ဆွဲတင်ထားတာဖြစ်ပါတယ်ဒါ grind sensor ပေါ့နော် grind sensor ကတော့ဒီလိုပုံစံမျိုးဖြစ်ပါတယ်ပြီးတော့ဒါလေးကကြတော့ MEF sensor ပေါ့နော် MEF sensor မှာဆိုရင်တော့5ပင်ရှိမယ်5ပင်က2ပင်ကကြတော့ IAT အတွက်ကျန်တဲ့3ပင်ကကြတော့ MEF sensor အတွက်ဖြစ်ပါတယ် MEF sensor ကိုဒီလိုပုံစံမျိုးလေးကြည့်လို့ရမှာဖြစ်ပါတယ်အဲ့တော့မြင်နေရတဲ့ဘယ်ဘက်ကအသီးလေးနဲ့ဟာကကြတော့ IAT sensor ဖြစ်ပါတယ် MEF sensor ကတော့ဒီရဲ့အတွင်းထဲမှာရှိမယ်ပေါ့နော်ဒါကတော့ MEF sensor ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဖြူကုံလေးကြည့်အောင်ပေါ့နော်ဖြူကုံမှာဆိုလို့ရှိရင်ဒီနေရာကကြတော့ဒါဒီမှာကြည့်မယ်ဆိုရင် starter ပေါ့နော်ဒါဒီမှာ starter relay ရှိမယ်ဒီဘက်ဘေးနားမှာကျတော့သူက alert ပေါ့နော်ပြီးရင်ဒီနေရာမှာဆိုလို့ရှိရင် fan number 1ဒါ fan number 2ပေါ့နော်ဒါကကြတော့ fan number 1ပေါ့နော်ဒီမှာဆိုရင် fan number 2 fan number 1ဆိုပြီးတော့ပြပေးထားတယ်ပြီးတော့ဂျားမှာဆိုရင်ဒီမှာဒီဖြူတွေရှိမယ်ပေါ့နော်ပြီးရင်ဒီမှာလည်းဖြူတွေရှိမယ်ပြီးရင်ဒီမှာ relay နှလုံးရှိမယ်ပေါ့နော်တစ်လုံးကဒါကအရေးကြီးတဲ့ relay ဖြစ်တဲ့ EFI relay ဖြစ်ပါတယ်ဒီ relay ကတော့ horn relay ပေါ့နော်ဒီကြားထဲမှာကကြတော့ဒါ magnetic clamp ရဲ့ relay ပေါ့နော်ဒါ air contract relay ဖြစ်ပါတယ်ဒါပေမဲ့ဒီကားကကြတော့ clamp တိုက်မဟုတ်ဘူး compressor ကပေါ့နော်ဒါကြောင့်မို့သူကဒီနေရာမှာ magnetic clamp ရဲ့ relay ကမပါဘူးဒါပေမဲ့ဒီကားကကြတော့ compressor ကိုပြန်ပြောင်းထားတယ်ပေါ့နော်ဒီမှာဆိုလို့ရှိရင် magnetic type ကိုသုံးထားတဲ့ compressor ကပေါ့နော်အဲ့အတွက်သူက relay ဘူးကိုအပြင်မှာတီးတဲ့ဒီလိုပုံစံမျိုးနဲ့ relay ဘူးကိုထိုင်ထားတာဖြစ်ပါတယ်အဲ့တော့ဒါလေးပေါ့နော်ဒါကတော့ဒါဖြူကုံထဲမှာရှိနေတဲ့ဖြူတွေ relay တွေကိုဒါဖတ်တာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်15 ampere ဖြူတွေရှိမယ်15 ampere တွေပြီးရင်ဒီမှာဆိုရင်ဒါ20 ampere ကအဝါနဲ့ဖြူကကြတော့ဒါ EFI ရဲ့20 ampere ဖြူဖြစ်ပါတယ်အရေးကြီးတယ်ပေါ့နော်ဒါကကားနှိုးမရတာတို့stat ဆွဲမရတာပေါ့နော် stat ကတော့ဆွဲလို့ရတယ် motor လေးဒါပေမဲ့မနိုးတာမျိုးဆိုလို့ရှိရင်ဒါဒီဖြူတွေကြည့်ရမယ်ပြီးလို့ရှိရင်ဒီ EFI ဖြူပေါ့နော်ဒါပန်ကစီမထွက်တာတို့ပြီးလို့ရှိရင်ကျွန်တော်မီးပေါ့နော် plug wire ကိုမီးမရောက်တာတို့ဆိုရင်ဒီ EFI ကို EFI relay တွေကိုကြည့်ရမှာဖြစ်ပါတယ်ဒါလို့ starter မလဲရင်တော့ဒါ starter relay ကိုအဓိကထားပြီးတော့စစ်ဆေးပြရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်သူ့မှာ fan ကပေါ့နော် fan အတွက် number 1 number 2ဆိုပြီးတော့ဒီမှာပေါ့နော် relay ကနှလုံးခံပြီးထားတယ်ဒီ relay နှလုံးပေါ့နော်ဒီ relay နှလုံးက fan number 1 number 2ဆိုတော့ fan မှာဆိုလို့ရှိရင် control တီးတတ်မပါဘူးပေါ့နော်ဒီမှာဆိုရင် fan ကအတွက်ကို relay
ပဲခံထားပြီးတော့ control မပါဘူးเนาะဒါကသူ့ရဲ့ဒီ aircon အတွက်ကောဒီတိုင်းကြီးအတွက်ကောပေါ့เนาะဒီမှာဆိုရင်သူကမော်တာတစ်လုံးနဲ့ပါမယ် connector ကဒီလိုပုံစံမျိုးပဲပင်က2ပင်နဲ့ပဲပါတယ်ပေါ့เนาะဒါကြောင့်မို့ဒီမော်တာရဲ့ဒီလေပတ်တာအနှေးလေမယ်အမြန်လေမယ်ဆိုတာကို rally နှလုံးနဲ့ခံပြီးတော့မှထိန်းချုပ်ထားတဲ့ပုံစံမျိုးဖြစ်ပါတယ်ဒါတော့သူ့ရဲ့ wiring diagram မှာပြန်ပြီးလေ့လာမယ်ဆိုလို့ရှိရင်ဒီသူ့ရဲ့လေပတ်မှုအနှေးအမြန်ကို ECU ကဘယ်လိုထိန်းလဲဆိုတာကိုလေ့လာနိုင်မှာဖြစ်ပါတယ်ဒါဆိုရင်သူ့ရဲ့အစိပ်ပိုင်းလေးကြည့်ကြည့်အောင်ပေါ့နော်ဒါကတော့ BBDI ဘားပေါ့နော်ဒါကအရေးကြီးပါတယ်ဒီ BBDI ဘားကလည်းဒါပြောမယ်ဆိုရင်တော့ဒီ Toyota တွေမှာဆိုရင်ဒီ BBDI ဘားကအရန်ကိုအရေးပါတဲ့အစိပ်ပိုင်းတစ်ခုဖြစ်တယ် BBDI ဘားမကောင်းဆိုလို့ရှိရင်လည်းဒါတော်တော်လေးပြစ်ချက်တွေကအများကြီးဖြစ်စေနိုင်တယ်ပေါ့နော်ဂီယာစောင်းတဲ့ပြစ်ချက်တီကိုဖြစ်စေနိုင်တယ်ပေါ့နော်ဒါကတော့ BBDI ရဲ့ controller ပေါ့နော်ဒါ inlet ဘက်ချမ်းမှာပဲပါမယ်အဲ့တော့မှာကျတော့ရိုးရိုး cam နဲ့ပဲလာတယ်ပေါ့နော် inlet မှာတော့ဒီလိုပုံစံမျိုးနဲ့လာတာဖြစ်ပါတယ်ဒါကတော့ရှေ့ရဲ့အဖုံးပေါ့နော်သူ့ရဲ့ဒီ engine ရဲ့ရှေ့ကာပါပေါ့နော်ကာပါမှာဆိုရင်ဒါ wine pan ပေါ့နော် engine wine pan ဖြစ်ပါတယ်ဒါ engine wine pan ကိုကြတော့သူကဒီ crankshaft နဲ့ပေါ့နော် crankshaft နဲ့ lever စီတာဖြစ်ပါတယ်ဒါကတော့သူ့ရဲ့ cap တွေပေါ့ဗျာနော် cap တွေဆိုတာကဒါဒီမှာဆိုလို့ရှိရင် camshaft ရဲ့ cap တွေပေါ့နော်ဒီမှာဆိုရင်သူ့ရဲ့ camshaft ရဲ့အပေါ်မှာပေါ့နော်ဒီမှာရေးထားတဲ့ဟာလေးရှိမှာပေါ့နော်ဒီမှာE2 ဆိုပြီးတော့တွေးရမယ်ပေါ့နော်ဒီလိုပုံစံမျိုး E2 ဆိုရင်ဒီနေရာပေါ့ဗျာနော်ဒါက3ဆိုတော့ဒီမှာ E3 ဆိုတဲ့နေရာကဒါပေါ့ဒါကြတော့ inlet ဖြစ်တဲ့အတွက် I နဲ့လာတယ်ပေါ့နော် I နဲ့ဒီမှာ I4 ဆိုတာဒီမှာ1 2 3ပြီး4ပေါ့နော် I4 ပြီးတော့မြားနဲ့ပြထားပေါ့နော်မြားက engine ရဲ့ရှေ့သို့ဆိုပြီးတော့ပြထားဖြစ်တဲ့အတွက် cap ကဒီနေရာပေါ့နော်ဒီလိုမျိုးပြောင်းပြန်တက်လို့မရဘူးပေါ့နော်ဒီလိုပုံစံမျိုးထည့်ပဲတက်ပြီးရမှာဖြစ်ပါတယ်ဒါကတော့ cap ဒီမမောင်းအောင်တော့အပေါ်မှာသူတို့ဒီအတိအကျပေါ်ပြပေးထားတယ်ပေါ့နော်ဒါကတော့ tensioner ပေါ့နော် tensioner ဆိုတာ chain ရဲ့ tensioner ဖြစ်ပါတယ်ဒါဆိုရင်သူရဲ့ chain ရဲ့ tensioner တဲ့နေရာလေးကိုကြည့်ကြည့်အောင်engine မှာပေါ့နော် engine မှာဆိုလို့ရှိရင် chain ကတော့ဒီနေရာမှာတက်ဆင်ထားတာဖြစ်ပါတယ်ဒါဆိုရင်တော့ဒီမှာ timing chain ပေါ့နော် timing chain ရှိမယ်နောက်ဒီဟာလေးကကျတော့ signal router ဖြစ်တယ်ပေါ့နော်ဒါကကျတော့သူကဒီ crankshaft position sensor ကအာရုံခံတဲ့ signal router ဖြစ်ပါတယ်ဒါကတော့ 2NZ ပေါ့နော်ဒီ Pro မှာအသုံးပြုထားတဲ့ engine ရဲ့အစိပ်ပိုင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုရားပြမျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ video file လေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ